Online Sunday School မှာ Third Mirror ပြန်လည်ပါဝင်နိုင်တာရောင်းဝမ်းသာပါတယ်။ဒီပတ်နဲ့ဆိုလို့ရှိရင်ဆရာမတို့အတူတူကဝိညာဉ်ပကတိအကျိုးလေ့လာတာ9ပတ်ရှိပြီနော်။ပထမပတ်မှာချစ်ချင်းမြတ်တာကြောင့်ဆရာမတို့လေ့လာတယ်။ဒုတိယဝမ်းမြောက်ခြင်း၊ငြိမ်သက်ခြင်း၊စိတ်ရှည်ခြင်း၊ကျေးဇူးပြုခြင်းဆိုရဲအပတ်ကျေးဇူးပြုခြင်းအကြောင်းလေ့လာဖို့ပတ်ရောက်လာပြီ။ Third Mirror ရေပြီးခဲ့တဲ့ပတ်ကလုပ်ခဲ့တဲ့လက်မှုမှာလက်တွေ့မှာကျက်သွန်နီလေးတွေ Third Mirror စိုက်ထားတာလေအဆင်ပြေလားအောင်မြင်ရဲ့လားဆရာမရဲ့ကျက်သွန်နီလေးတွေကတော့အပင်တော်တော်အောင်မြင်တယ်နော်စိန်လန်းပြီးတော့မှအားရပါးရကိုကြီးထွားနေတယ် Third Mirror ရဲ့အပင်တွေလည်းအားရပါးရအောင်မြင်နဲ့ကြီးထွားနိုင်မယ်လို့ယုံကြည်တယ်ဆရာမတို့ဓာတ်ပုံလေးတွေပို့ပြီးတော့လည်းပြအောင်နော် Third Mirror ရဲ့ကျေးဇူးပြုတတ်ခြင်းဆိုတဲ့အဓိပ္ပာယ်လေးကိုသိကြသလား Third Mirror တက်တာမှာတူတယောက်ကကောင်းတာလေးကိုလုပ်ပေးတယ် Third Mirror ချိန်နဲ့တက်တဲ့လက်ဆောင်လေးကိုလာပေးတယ်ဆိုလို့ရှိရင် Third Mirror ဘယ်လိုတုံ့ပြန်ကြလဲကျေးဇူးတင်ပါတယ်လို့ပြောတာများတယ်နော်ဆိုတော့မေဖေဖေတွေကလည်းအဲ့ဒီလိုမျိုးလှုပ်ဆောင်ပေးတဲ့အခါမှာကျေးဇူးတင်ပါတယ်လို့ရိုးရိုးတေးသေးလေးနဲ့ပြန်ပြောဖို့ကိုသင်ပေးထားတယ်လို့ဆရာမယုံကြည်တယ်ဆိုတော့ဒီနေ့ပြောမယ့်အကြောင်းအရာလေးကလည်းကျေးဇူးပြုတတ်ခြင်းဝိညာဉ်တော်နဲ့ပြည့်ဝသောသူဟာကျေးဇူးပြုတတ်သောသူဖြစ်တယ်ဆိုတာလေးကိုဆရာမဓမ္မရာဆိုရင်ဒုတိယဆောင်ခန်းကြီး9အငယ်1မှ73မှာရှိတဲ့အကြောင်းအရာလေးနဲ့ပြောပြသွားမှာဖြစ်တယ်။ဒီနေ့မှာတော့တဲ့ဒါဝိမင်းကြီးဟာသူကရှင်ဘုရင်ဖြစ်တာနှစ်ပေါင်းတော်ကြာပြီ။အဲ့ဒီလိုမျိုးရှင်ဘုရင်ဖြစ်တဲ့အချိန်မှာသူကလူမြောက်များကိုအမြဲတမ်းကူညီပေးတဲ့ရှင်ဘုရင်ကြီးဖြစ်တယ်။ကျေးဇူးပြုတတ်တယ်ကောင်းတဲ့အရာလေးတွေကိုသူကလုပ်ပေးဖို့ရန်အတွက်စ조사တဲ့ရှင်ဘုရင်ဖြစ်တယ်။ဖျားသခင်ကိုချစ်ဖျားသခင်ကိုသိပြီးမှဖျားသခင်ဖြစ်စေလိုတဲ့နှလုံးသားနဲ့အသက်ရှင်တဲ့ရှင်ဘုရင်ကြီးဖြစ်တယ်။သူ့အပေါ်မှာဖျားသခင်ရဲ့ဝိညာဉ်တော်ရှိတယ်ဆိုတာကိုလူတွေကမြင်တွေ့ရတယ်။ဖျားသခင်ကလည်းသူ့ကိုတိတ်ချစ်တယ်ကောင်းကြီးပေးတယ်သူ့ကိုအကောင်းဆုံးဘုရင်ဖြစ်ဖို့ရန်အတွက်လမ်းပြတယ်။ဒါပေမဲ့ရှင်ဘုရင်ကြီးဒါဝိရဲ့အသက်တာမှာသူကလူတဦးတယောက်ကိုသူဘုရင်မဖြစ်ခင်မှာဂတိပေးထားတယ်။အဲ့ဒီလူကတော့သူ့ရဲ့အခင်ဆုံးတငယ်ချင်းယောနသန်ဖြစ်တယ်။ဒါဝိဒ်ကရှင်ဘုရင်မဖြစ်လာခင်မှာသူ့ကိုရှောလုမင်းကြီးကစတင်ပြီးလိုက်ပြီးတော့တတ်ခဲ့တယ်။တတ်ဖို့ရင်စ조사ခဲ့တယ်။အဲ့ဒီလိုမျိုးစ조사တဲ့အချိန်မှာသူ့ရဲ့အခင်ဆုံးတငယ်ချင်းယောနသန်ကသူ့အဖေဒါဝိဒ်ကိုတတ်မယ်ဆိုတာကိုသိတဲ့အချိန်မှာကူညီတယ်၊ကာကွယ်ပေးတယ်၊ထွက်ပြေးနိုင်ဖို့ရန်အတွက်လမ်းပြင်ဆင်ပေးတယ်။အဲ့ဒီနေ့မှာဒါဝိဒ်ကယောနသန်ကိုဂတိပေးတယ်။မင်းကိုဒီလိုကူညီပေးတဲ့အတွက်ကြောင့်မလို့မင်းနဲ့မင်းမိသားစုကိုငါပြုစုပါမယ်။ကျေးဇူးပြုပါမယ်ဆိုပြီးမှသူဂတိပေးခဲ့တယ်။သူအရန်ခြေခွဲတဲ့သူတငယ်ချင်းနဲ့ခွဲခွာရတာ။ဒါပေမဲ့အဲ့ဒီလိုမျိုးဂတိပေးတဲ့အရာကိုဒါဝိဒ်ကနှစ်ပေါင်းများစွာမဖြည့်ဆည်းနိုင်ခဲ့ဘူး။သူစိတ်ထဲမှာအမြဲတမ်းစဉ်းစားတယ်ငါယောနသန်ကိုကျေးဇူးပြုရမယ်ဆိုတာသူစိတ်ထဲမှာအမြဲတမ်းခံစားနေရတယ်။ဒါနဲ့ဒီနေ့ကျတော့ဒါဝိဒ်ကသူမနေနိုင်တော့ဘူး။သူကျေးဇူးပြုခြင်းနဲ့ဆန္ဒကအရန်ပြင်းပြလာတဲ့အခါမှာဒါဝိဒ်ကရှောလုမင်းကြီးရဲ့တပည့်ဖြစ်တဲ့ဇိဘကိုခေါ်တယ်။ဇိဘရေယောနသန်ရဲ့အမျိုးတယောက်မှမရှိတော့ဘူးလား။ငါကျေးဇူးပြုရမယ်တာဝန်ရှိတယ်။ငါ့ကိုရှာပေးစမ်းပါအောင်လို့ပြောတဲ့အခါမှာဇိဘကယောနသန်ရဲ့သားတယောက်တော့ရှိတယ်။အဲ့ဒီသားလေးရဲ့အခြေအနေကတော့စိတ်မကောင်းစရာပဲ။သူဟာယောနသန်နဲ့ဒါဝိဒ်ဆုံးသွားတဲ့နေ့မှာသူ့ကိုပြုစုတဲ့အချင်းတော်ကသူ့ကိုချီရင်ထွက်ပြေးရင်းနဲ့သူ့ကိုလွတ်ကျသွားတဲ့အတွက်ကြောင့်မလို့အဲ့ဒီသားလေးကတဲ့ခြေထောက်မတန်ဘူးရှင်ဘုရင်ကြီးတဲ့။သူ့ကိုခေါ်လာခဲ့ပေးပါမယ်ဆိုပြီးတော့မှဒါဝိဒ်မင်းကြီးဟာသူကျေးဇူးပြုခြင်းတဲ့အတွက်ယောနသန်ရဲ့သားမေဖိဘောရှက်ကိုဇိဘကသွားခေါ်ပေးတယ်။မေဖိဘောရှက်ကအဲ့ဒီအချိန်မှာဒါဝိဒ်မင်းကြီးကသူ့ကိုခေါ်တယ်လို့ကြားတဲ့အခါမှာသူ့မှာကြောက်ရွံ့တုန်လှုပ်ခြင်းရှိတယ်။အဲ့ဒီခေတ်အခါတုန်းကရှင်ဘုရင်မင်းကြီးတွေကသူတို့ရှင်ဘုရင်ဖြစ်လာပြီဆိုရင်အရင်တုန်းကရှင်ဘုရင်ရဲ့အမျိုးတွေကိုသူတို့ကတတ်တယ်။ဘာဖြစ်လို့လဲဆိုရင်သူတို့ရဲ့မင်းဖြစ်ခြင်းကိုလာလူမှာဆိုလို့နော်လူမှာဆိုတဲ့အတွက်ကြောင့်မလို့သူတို့ကအဲ့ဒီအမျိုးတွေအားလုံးကိုဒုက္ခပေးတယ်နာကျင်အောင်လှုပ်ဆောင်တယ်မင်းမဖြစ်တော့အောင်လို့သူတို့ကအမျိုးတခါတည်းနော်တက်ဖြတ်လိုက်တယ်မျိုးဖြတ်လိုက်တယ်ဆိုတာကိုသိရတယ်အဲ့တော့မေဖိဘောရှက်ကသူ့ကိုရှင်ဘုရင်ကြီးဒါဝိဒ်ကခေါ်တဲ့အခါမှာသူကအရင်စိုးရိမ်သွားတယ်ဟဲငါ့ကိုဒုက္ခပေးတော့မလားမသိဘူးဆိုပြီးသူကစိုးရိမ်စွာနဲ့ဒါဝိဒ်မင်းကြီးရှိကိုရောက်လာတဲ့အခါဒါဝိဒ်ကမေဖိဘောရှက်ကိုတွေ့တဲ့အခါမှာသူကတအားဝမ်းမြောက်သွားပြီးတော့မှ
maybe Boshan, may a pain sign a near Shonu Minji, may a poor sign a near Along, may go pian be me. Main chamber dambu, Luriga, a Taiwanga, no pipet haridu, any cake caronga, chamber dan swane, lemon dan swane do resoin, pipet hare. Down Sabu yan to a bed, Duruga tatare, Luri, Taiwan, my negwe mashibu, dame, daweha, do ye a pego, gati betare a dime, maybe Boshago, near go no pianle, binds a biroma, dawe ne a do, sa nine boy and dra, sa down nine boy and dra, dawe is a wema. Sa, Tamin Sa's a wema, pianle, la time biroma, do ye near man, do my binding a yago, pianle, binds and kindne, dawe means you today. Tu Jesu demare sore iago no neve piore minji mahopene minji ga tu ye amuya လှုပ်ဆောင်ခြင်းအဖြစ်လည်းသူဟာဂျေဇုပြုတတ်တော်သူဖြစ်တယ်ဆိုတာကိုဒါဝိမင်းကဖော်ပြသွားတယ်။သူ့အပေါ်မှာယောနသန်ပြုလုပ်ပေးတဲ့အမှုကကြီးလုံးလို့ယောနသန်ကိုသူအဲ့ဒီမေတ္တာကိုပြန်မပြနိုင်ဘူးဂျေဇုပြုခြင်းကိုပြန်မပြနိုင်တဲ့အခါမှာယောနသန်နဲ့သက်ဆိုင်တဲ့သားလိုအပ်ချက်ရှိတဲ့သားအပေါ်မှာဒါဝိကဖော်ပြပေးတယ်ပြသွားတယ်ဆိုတာကိုတာရသမီးတို့ဒီမှာတွေ့ရတာဖြစ်တယ်။ဒါရသမီးတို့ဆရာမတို့တက်တာမှာလည်းဒီလိုပဲဖျားသခင်ဟာဆရာမတို့မထိုက်တန်တဲ့ထာဝရအသက်ကိုပေးခဲ့တယ်။ဖျားသခင်ဟာဆရာမတို့နဲ့မထိုက်တန်တဲ့အပြစ်လွတ်ခြင်းကိုယေရှုခရစ်တော်အပြင်ပေးခဲ့တယ်။အဲ့ဒီဂျေဇုတော်ကိုဆရာမတို့ကရရှိတဲ့အခါမှာဖျားသခင်ဂျေဇုတင်လိုက်တာဆိုတာနှုတ်ကနေဝန်ခံတာတွေမကဘဲနဲ့ဆရာမတို့ရဲ့အသက်တာထဲမှာလဲဖျားသခင်နဲ့သက်ဆိုင်တော်သူဖျားသခင်ချစ်တော်သူအားလုံးကိုဒီမေတ္တာပြန်လဲပြပြီးမှဖျားသခင်ဂျေဇုတင်လွန်တဲ့အတွက်ဖျားသခင်နဲ့သက်ဆိုင်တဲ့သူတွေကိုကျွန်တော်ပြုစုခြင်းနဲ့ကျွန်မလှုပ်ဆောင်ပေးခြင်းနဲ့ဆိုရဲဂျေဇုပြုတတ်တဲ့နှလုံးသားနဲ့ဆရာမတို့နေ့တိုင်းအသက်ရှင်ဖို့ဖျားသခင်ကခေါ်နေတယ်လှုပ်ဆောင်စေတယ်ဆိုတာသိဖို့လိုအပ်တယ်ဒီနေ့သားရသမီးရဲ့အသက်တာမှာဘလောက်ပဲငယ်ငယ်ဘလောက်ပဲခက်ခဲနေပါစေသူများကိုအကောင်းဆုံးလုပ်ပေးဖို့ရန်အတွက်အခွင့်ကိုဖျားသခင်အမြဲတမ်းပေးထားတာဖြစ်တယ်မေဖိဘောရှက်ဟာခြေမတန်ဆွမ်းတော်ညာလဲသူ့ရဲ့အသက်တာမှာသူလက်သုံးပြုလို့ရတယ်သူ့ရဲ့အသက်ရှင်ခြင်းရှိတယ်သူ့ရဲ့အပြောဆိုအဖြစ်သူဆက်ပြီးတော့မှအသက်ရှင်နေထိုင်နိုင်တယ်ဒါဝိဒ်ဟာသူ့ခြေတော့အသုံးပြုလို့မရတော့ဘူးဆိုတာသိတော်ညာလဲသူများတွေလိုမျိုးသူ့ကိုဘေးမှာပယ်ထားတာမဟုတ်ပဲမေဖိဘောရှက်ကိုလက်ခံတယ်မေဖိဘောရှက်ကိုသူနဲ့အတူစားတော့စေတယ်မေဖိဘောရှက်ကိုသူ့ရဲ့အဖေသူ့ရဲ့အဖိုးပိုင်းဆိုင်သမျှကိုဒါဝိဒ်ကပြန်ပေးတယ်ဒီတာရသမီးတို့ရဲ့တတ်တာမှာလေဖေဖေမေမေကိုဂျေဇုတင်တယ်သင်တို့ဆရာတွေကိုဂျေဇုတင်တယ်ဆရာဆရာမတွေကိုဂျေဇုတင်တယ်ဂျေဇုတင်တယ်ဆိုတာနှုတ်ကနေပဲပြောတာမဟုတ်ပဲနဲ့နှုတ်နဲ့လည်းပြောတယ်အသက်တာအဖြစ်နဲ့ပြတော်သူများဖြစ်ဖို့ရန်အရန်ရေးကြီးတာဖြစ်တယ်ဒါကြောင့်သားရသမီးရဲ့အသက်တာမှာအမူအရာအဖြစ်တပြက်စီလဲပေးခြင်းအဖြစ်မေမေဖေဖေဂျေဇုတင်ပါတယ်အသင်းတော်မှာတခြင်းချီးမွမ်းကိုးကွယ်ရင်းနဲ့ဘုရားသခင်ဂျေဇုတင်ပါတယ်ဒီနေ့အေးရခင်ကိုသိမ့်ပေးခြင်းအဖြစ်ဘုရားသခင်ဒီနေ့နိုးထားခွင့်ပေးကြောင်းဂျေဇုတင်ပါတယ်ဒီနေ့ဘယ်သူမှမပေါင်းချင်တဲ့ဘယ်သူမှမကြိုက်နှစ်သက်တဲ့သူတဦးတယောက်ကိုလည်းချစ်ချစ်ခင်ခင်နဲ့လက်ခံပြီးတော့မှဘုရားသခင်ချစ်တယ်လို့ငါမင်းကိုချစ်တယ်ဆိုတာကိုပြပြီးတော့ဒီနေ့ဂျေဇုပြုတတ်သောနှလုံးသားနဲ့အသက်ရှင်ရအောင်အဓိကကတော့တာရသမီးတို့ဆရာမတို့မထိုက်တန်တဲ့ဂျေဇုတော်ကိုပေးတဲ့ဘုရားသခင်ကိုဂျေဇုပြန်တင်တဲ့အရာဟာလူသားတိုင်းကိုပြန်လေဂျေဇုတင်ပါတယ်လှုပ်ဆောင်ပေးတယ်ကောင်းသောအရာများကိုလှုပ်ဆောင်ပေးခြင်းအပြင်ဆရာမတို့ပြသနိုင်တာဖြစ်တယ်။ဒါကြောင့်ဒီနေ့လက်မှုလေးဟာဆိုလို့ရှင်လေတာရသမီးတို့သဘောကျကြမယ်လို့ထင်တယ်ဆရာမတို့ပြက်ကတိန်လေးလုံးမှာဖြစ်တယ်တပတ်တာပြက်ကတိန်လေးလုံးမှာဖြစ်တယ်အဲ့ဒီပြက်ကတိန်မှာတနင်္လာနေ့မှာတာရသမီးတို့ဘသူကိုဂျေဇုတင်လို့လှုပ်ဆောင်ပါတယ်ဂျေဇုပြုတော်နှလုံးသားနဲ့လှုပ်ဆောင်ပါတယ်ဆိုတာလေးကိုရေးသားမှတ်သားသွားမှာဖြစ်တယ်ဒါကြောင့်မလို့ဒီနေ့အရင်ဆုံးဆရာမပြချင်တဲ့အရာကဒီနေ့ဆရာမတို့ဦးတော်အသင်းတော်ကနေပြီးမှဂျေဇုပြုနေတဲ့လုပ်ငန်းတွေအများကြီးရှိတယ်အထူးသဖြင့် MCC เนาะအခု COVID ရောဂါတွေကိုအများကြီးကိုပြုစုနေတဲ့ကိုမမကြီးရှိတယ်သူတို့တွေကိုဆရာမတို့ကအလှူငွေလေးတွေထည့်ခြင်းအဖြစ်တ
သူတို့စားတောက်ချင်တဲ့ဝတ်သားဟင်းတို့အမဲသားဟင်းတို့နော်စားရအောင်လို့ဆရာမတို့ကလှုပ်ဆောင်ပေးနေတယ်သူတို့ကလည်းသူတို့ဘာမှမရဘူးသူတို့ပတ်စံလည်းမရအောင်နော်တာရသမီးတို့ဒါမဲ့သူတို့ကအကောင်းဆုံးဒီဝေဒနာရှင်တွေကိုပြုစုပေးနေတယ်သူတို့ရဲ့ကျေးဇူးပြုခြင်းကျေးဇူးပြုတတ်သောနှလုံးသားနဲ့သူတို့အစေခံနေတာစေတနာဝန်ထမ်းတွေလှုပ်ဆောင်နေတာဖြစ်တယ်ဒါကြောင့်မလို့ဒီကိုမမကြီးရဲ့အသက်တာကိုကြည့်ပြီးတော့မှတာရသမီးတို့ကအိမ်မှာဘာလုပ်ပေးနိုင်မလဲတာရသမီးတို့ကအသင်းတော်ထဲမှာဘယ်လိုလုပ်ပေးနိုင်မလဲတာရသမီးတို့ကရက်ွက်ထဲမှာဘာတွေလှုပ်ဆောင်ပေးနိုင်မလဲဒီနေ့အဲ့ဒီအရာလေးတွေကိုစဉ်းစားရင်းနဲ့မေဖီဘောရှက်ပေါ်မှာဂျေဇုပြုတော်ယောနသန်ကိုဂျေဇုပြုတော်ဒါဝိဒ်လိုမျိုးဖျားသခင်ပြုပေးတဲ့အရာတွေအားလုံးကိုပြန်လည်ပြီးမှဂျေဇုတင်ပါတယ်ဆိုတာကိုတလောကလုံးအတွက်လှုပ်ဆောင်ပေးနိုင်တယ်။သားရည်သမီးတွေဆရာမတို့အတူတကွဖြစ်ပြီးတော့မှဒီနေ့ဝိညာဉ်တော်နဲ့ပြေဝတော့သားရည်သမီးတို့ဝိညာဉ်ပဂတိရဲ့အကျိုးဖြစ်တဲ့ဂျေဇုပြုခြင်းကိုအတူတကွဖော်ပြရင်းနဲ့အသက်ရှင်ရအောင်နော်။တာသမီးတို့အားလုံးပဲမင်္ဂလာပါဒီအပတ်မှာဆရာမကတာသမီးတို့ကိုကျေးဇူးပြုခြင်းနဲ့ပတ်သက်တဲ့ရွှေချမ်းချက်ကလေးတစ်ပိုက်ကိုသင်ကြားပေးမှာဖြစ်ပါတယ်တာသမီးတို့ကဆရာမနဲ့အတူတူပြုလုပ်ပေးဖို့ဖိတ်ခေါ်ရှင်ပါတယ်ကဲကျမ်းစာလေးကိုဆရာမကရွတ်ဆိုပြမယ်နော်တက်တာလောနီဩဝါဒစာပထမဆောင်အခန်းကြီး9အခန်းငယ်15ပဲဖြစ်ပါတယ်သူတစ်ပါး၌အဘယ်သူများရန်တော့မမူစေခြင်းကတတိပြု၍အချင်းချင်းတို့၌၎င်းခတ်သိမ်းသောသူတို့နှင့်၎င်းကာလအစဉ်ကြိုးစား၍ကျေးဇူးပြုကြလော့ကဲဆမကတော့သမီးတို့ကိုလက်ဟန်ချန်နဲ့တင်ပြမှာဖြစ်ပါတယ်ကဲဒီလိုက်ဆိုကြရအောင်ဒီလိုက်ကြည့်မယ်နော်တတလောနီဩဝါဒစာပထမဆောင်အခန်းကြီး9အခန်းငယ်15သူတစ်ပါး၌အဘယ်သူများရန်တော့မမူစေခြင်းကတတိပြု၍အချင်းချင်းတို့၌၎င်းခသိမ်းသောသူတို့နှင့်၎င်းကာလအစဉ်ကြိုးစား၍ကျေးဇူးပြုကြလော့ကဲဒီကျမ်းစာပိုက်ကလေးကိုဆရာမနဲ့အတူတူလက်ချင်နောက်တစ်ခေါက်ယူဆိုကြမယ်နော်ကဲစလိုက်ကြရအောင်တတလောနီဩဝါဒစာပထမဆောင်အခန်းကြီး9အခန်းငယ်15သူတစ်ပါး၌အဘယ်သူများရန်တော့မမူစေခြင်းကတတိပြု၍အချင်းချင်းတို့၌၎င်းခသိမ်းသောသူတို့နှင့်၎င်းကာလအစဉ်ကြိုးစား၍ကျေးဇူးပြုကြလော့တောက်သမီးအားလုံးပဲမင်္ဂလာပါဒီအပတ်မှာဆရာမကဒီကျေးဇူးပြုခြင်းနဲ့ပတ်သက်တဲ့သချင်းလေးတစ်ပုဒ်ကိုသင်ကြားပြမှာဖြစ်ပါတယ်အခုလိုအိမ်မနေနဲ့ဖျားသခင်ကိုနှုတ်နဲ့ချီးမွမ်းအားခြင်းအဖြစ်တော်၎င်းကိုလက်နေနဲ့လှုပ်ရှားပြီးတော့ချီးမွမ်းအားဖြစ်တော်၎င်းပြုလုပ်ပေးလို့ရပါတယ်เนาะကဲဒါဆရာမနဲ့အတူတူဖျားသခင်ဂုဏ်တော်ကိုချီးမွမ်းကခုံဖို့အတွက်သချင်းလေးတစ်ပုဒ်ကိုစဖို့အားလုံးဒီကလှုပ်ဆောင်ကြရအောင်ကဲကလုံးမတက်ရက်ပြီးတော့ကဲလှုပ်ဆောင်ကြရအောင်ကဲစမယ်ကဲပထမစာကြောင်းလေးကိုသွားကြမယ်เนาะYeah, Sameno. I like to think about the goodness of the Lord. Lord, huh? Okay, now khao ta mai no. I like to think about the goodness of the Lord. Pi do, He gave me everything. He gave me everything I need and so much more. တရားသခင်ကျေးဇူးပြုတာလိုက်ဖမ်းယူမယ်လိုက်ဖမ်းမယ်နော် He gave me everything I need and so much more. ကဲနောက်စာရန်ကြောင်းသွားမယ်နော်ကဲဒါတော့သူများတော်လိုက်တာကဲ I just wanna lift my hand နော် So I just wanna lift my hand and say that I love you. ကြားမလားနောက်တစ်ခုကကြတော့နှစ်ချက်ပင့်မယ်နော်လက်ကိုပင့်ပြီးဆိုရင်နှလုံးသားလေးကိုပင့်မယ် I just wanna lift my heart
ပြီးတဲ့အခါမှာ impress ကဲဒီရှိရမလားတာတော်သမီးတို့ရေဒါကတော့တာတော်သမီးတို့ပထမတစ်ပတ်ကိုရသွားပါပြီကဲအလေပိုင်း chorus အပိုက်ကိုသွားမယ်နော် and I wanna be thankful တဲ့စမယ်နော်လက်ကိုဒီလိုဘေးတစ်ချက်ထုတ်မယ်ဒီလိုတစ်ချက်ထုတ်မယ် and I wanna be thankful ပြီးတော့ I wanna be grateful ဒီလိုလက်နဲ့ဖက်ဟွာဒီလိုI wanna be grateful ပြီးတော့ I wanna remember everything that the Lord has done ပြန်ပြမယ်နော် I wanna remember everything that the Lord has done ရမလားတာသမီးတို့ရေနောက်တစ်ခေါက်သွားမယ်နော် I wanna be thankful I wanna be grateful ပြီးတော့ I wanna be ကဲတာသမီးတို့ရေတချင်းစာသားလေးကတော့ဒီလောက်ပဲဖြစ်ပါတယ်ကဲတချင်းစာသားလေးကိုတာသမီးတို့ရမယ်ဆရာမကတော့မျှော်လင့်ပါတယ်ကဲနောက်တီးလုံးလေးနဲ့ကခုန်ကြည့်ကြရအောင်နော် I like to think about the goodness of the Lord. He gives me everything I need and so much more. So I just want to lift my hands and say that I love him. I just want to lift my heart in praise. And I want to be thankful. I want to be grateful. I want to remember everything that the Lord has done. I want to be thankful. I want to be grateful. I want to be I like to think about the goodness of the Lord. He gives me everything I need and so much more. So I just want to lift my hands and say that I love him. I just want to lift my heart in praise. And I want to be thankful. I want to be grateful. I want to remember everything that the Lord has done. I want to be thankful. I want to be grateful. I want to be thankful. I want to be grateful. I want to remember everything that the Lord has done. I want to be thankful. I want to be grateful. I want to beဒီအပတ်ရဲ့လက်မှုလေးကတော့schedule calendar လေးတွေပြက်ကတိန်လေးတွေလုပ်မှာဖြစ်တယ်เนาะဆိုတော့တစ်ပတ်တာလုံးမှာကျေးဇူးပြုတတ်တော်သူဖြစ်ကြောင်းကိုတက်တည်ထူတဲ့ပြက်ကတိန်လေးတွေကိုဆရာမတို့ဆွဲမှာဖြစ်တယ်အမှတ်အသားပြုမှာဖြစ်တယ်เนาะဆိုတော့တစ်ပတ်တာလုံးမှာတာရသမီတို့ကမိသားစုအတွက်ဘာတွေလုပ်ပေးလဲကျေးဇူးပြုတဲ့အရာလေးတွေဘာတွေလုပ်ပေးလဲအသင်းတော်အတွက်ကောတာရသမီတို့ဘာတွေလုပ်ပေးလဲနောက်တော့ကိုနဲ့ဆက်ဆိုင်တော့သူမသိတဲ့သူတွေအတွက်เนาะ strangers တွေမသိတော့သူများအတွက်ကိုတာရသမီတို့ဘာတွေလုပ်လဲဆိုတာကိုအမှတ်အသားပြုပြီးတော့မှပေါ်ပြမဲ့ပြက်ကလေးလေးတွေဖြစ်တယ်ဆိုတော့တပတ်တာလုံးလှုပ်ဆောင်ပြီးသွားတဲ့အခါမှာဆရာမကိုပို့ဖို့လည်းမမေ့နိုင်အောင်เนาะဆိုတော့ဒါလေးကိုလှုပ်ဆောင်ဖို့ရန်အတွက် colored paper လေးတွေလိုအပ်မှာဖြစ်တယ်ဆိုတော့တာရသမီတို့ကြိုက်တဲ့အရာသုံးပြုလို့ရပါတယ်ကြိုက်တဲ့အရာပေါ်မှာ markers လေးတွေအသုံးပြုပြီးတော့ဆရာမတို့ဆွဲသွားမှာဖြစ်တယ်အကယ်၍ stickers တွေရှိရဆိုရင်လည်း direct community အပေါ်မှာ sticker လေးတွေကပ်ပြီးတော့မှပြလို့ရတယ်ဒါပေမဲ့ဒီနေ့တော့ဆရာမက marker လေးတွေကိုအသုံးပြုပြီးတော့ပဲရေးဆွဲသွားတာဖြစ်တယ်စားရလား direct တွေလည်းဒီလိုမျိုးလှလှပပလေးနဲ့တပတ်တာလုံးလုပ်တဲ့ဥစ္စာလေးတွေကိုရေးသားမှတ်သားရအောင်เนาะဟုတ်ပြီဆိုတော့ပထမဦးဆုံးအနေနဲ့အပေါ်ဆုံးကခေါင်းစဉ်လေးရေးရအောင်
ဒီစာရွက်ကဒီပြက်ကလေးကဘာအကြောင်းအရာလဲဆိုတော့ကျေးဇူးပြုခြင်းအကြောင်းနဲ့ပတ်သက်ပြီးတော့လှုပ်ဆောင်ရမယ့်အရာတွေဖြစ်တယ်ဆိုတော့ကျေးဇူးပြုခြင်း calendar ပြက်ကလေးဆိုတာလေးကိုထိတ်မှာအရင်ဆုံးရေးရအောင်ဒီထိတ်ပုံမှာရေးရမှာဖြစ်တယ်ပြီးသွားတဲ့အခါမှာအင်္ဂလိပ်လိုလည်းရေးလို့ရတယ်နော် My kindness calendar ဆိုပြီးတော့အင်္ဂလိပ်လိုလည်းရေးလို့ရတယ်မြန်မာလိုလည်းရေးလို့ရတယ်ဒါရသမီးတို့ကြိုက်တဲ့ဘာသာနဲ့ရေးသားလို့ရပါတယ် Okay ပြီးသွားတဲ့အခါမှာဆရာမတို့အဲ့ဒီခေါင်းစဉ်ကနေပြီးတော့မှနေရာလေးအနည်းငယ်ကိုခြံထားပြီးတော့ဒီဘက်အချမ်းမှာ Monday Tuesday Wednesday Thursday เนาะရက်တွေကိုရေးသွားမှာဖြစ်တယ်တနင်္လာအင်္ဂါဗုဒ္ဓဟူးကြာသပတေးဆိုတော့အင်္ဂလိပ်လိုအတူလေးပဲဆရာမကရေးသွားတယ်ဆိုတော့ရက်ကလေးတွေရေးသွားပြီးသွားတဲ့အခါမှာဆရာမတို့ဒီအပေါ်မှာဘယ်သူတွေအတွက်လှုပ်ဆောင်ပေးမှလဲဆိုတာလေးကိုဖော်ပြမှာဖြစ်တယ်အဲ့တော့ဆရာမကတော့ဆရာမရဲ့ calendar မှာမိသားစုအတွက်အသင်းတော်အတွက်နောက်တော့မသိတော့သူအတွက်လို့ရေးသားထားတယ်ဆရာမဖြစ်စေချင်တာတော့ဒီလိုမျိုးပေါ့နော်ဒါပေမဲ့တာရသမီးတို့ကဥပမာဖေဖေမေမေအတွက်ကိုမမမောင်လေးညီမလေးအတွက်ဖို့အတွက်ဆိုလဲရတယ်เนาะဆိုတော့တာရသမီးတို့အတွက်ကျေးဇူးပြုခြင်းကိုဘယ်သူတွေပေါ်မှာပြချင်လဲဆိုတာကိုဒီမှာရေးသားသွားမှာဖြစ်ပါတယ် Okay မိသားစုအသင်းတော်မသိတော့သူ stranger เนาะလမ်းထဲမှာရှိတဲ့သူအင်ကိုဝတ်သားကျက်သားလာပို့ပေးတယ်ဟင်းသီးဟင်းရွက်လာပို့ပေးတဲ့သူတန်ရှင်းရေးလုပ်ပေးတဲ့သူဒါမှမဟုတ်လို့ရှင်ရေလာပို့ပေးတဲ့သူသတင်းစာလာပို့ပေးတဲ့သူဒီလိုလူတွေကိုလည်း strangers နေရာမှာထားလို့ရတယ်เนาะအဲဒီသူတို့ကိုဘာတွေလုပ်ပေးလဲဆိုတာကိုဖော်ပြလို့ရတယ်ပြီးတဲ့အခါမှာဇယားလေးဆွဲမှာဖြစ်တယ်ရောသွားမှာဆိုလို့လေဇယားလေးနဲ့ဆွဲမှာဖြစ်တယ်ဆိုတော့ check တဲ့ color ယူပါပြီးတဲ့အခါမှာညချောင်းရှည်သုံးချောင်းကိုဆွဲမှာဖြစ်တယ် Okay ဒီတော့လည်းရှင်တရချင်းစီကိုပြန်ပြီးတော့သတ်မှတ်သွားမှာဖြစ်ပါတယ် Okay ဒီရာကိုဆရာမလိုမျိုးလက်တန်းမဆွဲချင်ဘူးပေရန်နဲ့လည်းဆွဲလို့ရတယ်เนาะပို့ပြီးတရက်သွားအောင်လို့အဲ့လိုဆွဲလို့လည်းရတယ် Okay ဒီလိုဇယားရပြီဆိုလို့ရှင်တနေ့ပြီးတနေ့တာရသမီးတို့ဖြည့်သွားရုံပဲဖြစ်တယ်ဆရာမသာဆိုလို့ရှင်ဒါလေးကိုရေခဲတစ်တာပေါ်မှာကတ်ထားပြီးတော့တနေ့လောက်သွားတဲ့အရာလေးတွေကိုမှတ်သွားမှာဖြစ်တယ်ဥပမာနင်လာနေ့မှာပကံဆေးတယ်ဆိုရင်ပကံဆေးတယ်လို့ရေးပေးလို့ရတယ်ဒါမှမဟုတ်ရင်တာရသမီးတို့စာမရေးတတ်သေးဘူးဆိုလို့ရှင်လည်းပုံလေးဆွဲပေးလို့ရတယ်เนาะပကံဆေးရဲ့ပုံဆရာမလည်းပကံပုံဆွဲတတ်ဘူး but anyways ဆွဲကြည့်เนาะစူးစမ်းပြီးဆွဲကြည့်တာရသမီးတို့ပို့တော့ဥပမာဒီမှာပူစီပေါင်းလေးတွေဆက်ပြပူစီပေါင်းလေးOkay ပြီးတော့လို့ရှိရင် maybe ဖျားချောင်းအတွက်တာရသမီးတို့ကအလှူငွေစုပေးတယ်เนาะလှူငွေ30ရလဲ30 50ရလဲ50 900ရလဲ900စုပေးတယ်ဆိုလို့ရှိရင်ဒီမှာတာရသမီးတို့ငွေပတ်စံစုပေးတယ်ဆိုတဲ့အကြောင်းကိုပတ်စံပုံလေးဆွဲခြင်းအဖြစ်လဲဟုတ်ပြီเนาะပတ်စံပုံလေးဆွဲခြင်းအဖြစ်လဲတာရသမီးဖော်ပြလို့ရတယ် Okay ပတ်စံစုပေးတယ်ဆိုတဲ့အကြောင်းအပြင်လူရေလာပို့ပေးတဲ့သူဒါမှမဟုတ်မုတ်လာပို့ပေးတဲ့သူကိုတာရသမီး mask လေးပေးလိုက်တယ်ဆိုလို့ရှိရင်ဒီမှာ mask ပေးလိုက်တယ်ဆိုတာလေးကိုရေးသားလို့ရတယ်ဒါမှမဟုတ်လို့ရှိရင် mask ပုံလေးတာရသမီးကိုဆွဲပေးလို့ရတယ် Okay So ဒီဟာမျိုးလေးတွေကိုတနေ့တာလှုပ်ဆောင်သွားရင်းနဲ့ Third Mirror ဟာတကယ်ပဲကျေးဇူးပြုတတ်သောတာမီမီတွေဖြစ်ကြောင်းကိုဝန်ခံတဲ့เนาะဖော်ပြတဲ့ပြက်ကတိန်လေးကိုဆ iam မနဲ့အတူလှုပ်ဆောင်ပါလို့ဆ iam မကအားပေးရင်းနဲ့ Third Mirror ရဲ့ပြက်ကတိန်လေးတွေပို့ပေးတာကိုစောင့်နေမှာဖြစ်တယ်ဆိုတော့ Third Mirror ရဲ့နောက်ပတ်မှာဆ iam မကိုပို့ပေးဖို့မမေ့ကြနဲ့เนาะဆ iam မစောင့်နေမှာဖြစ်တယ်ကျေးဇူးများတင်ပါတယ်အရောက်စီတိုင်းဖျားခင်ကောင်းချီးပေးပါစေဆ iam မနဲ့အတူအသက်တာများဆက်ကပ်ဆူတောင်းရင်းနဲ့ဒီနေ့တနေ့တာလုံးဆက်ပြီးတော့မှကျေးဇူးပြုတော်သူများဖြစ်ဖို့ရန်အတူဆက်ကပ်ဆူတောင်းရအောင်ဖဖျားရှင်တာမီမီရောက်စီတိုင်းအတွက်ကျေးဇူးတင်ပါတယ်ဆက်လက်၍အသက်ရှင်တဲ့အခါမှာလည်းကိုရောရဲ့ကျေးဇူးပြုနာတော်ကိုခံစားရ၍ပြန်လည်တုံ့ပြန်သောတာမီမီများအသက်ရှင်ခြင်းလှုပ်ဆောင်ခြင်းအပြင်ဖော်ပြသောတာမီမီများဖြစ်စေပါမည်ကြောင်းယေရှုခရစ်တော်ရဲ့နာမ၌ဆုတောင်းဆက်ကပ်အပ်နှံပါ၏အာမင်
ပြန်တွေ့မယ် bye I like to think about the goodness of the Lord. He gives me everything I need and so much more. So I just wanna lift my hands and say